ဒီကောင်လေးရဲ့ခင်တာကိုမှဖြစ်ပြနေတာတွေကတကယ်ကိုကြောက်ခမန်းလေးပါပဲညာလဲကောင်အိတ်နေရင်တန်းလန်းခြေထုတ်တွေမှာမဲနှက်တဲ့အမွေးအမြင်တွေထိုးထွက်လာပြီးကြွက်သားတွေကအစာအကုန်ပြောင်းလဲကုန်တယ်ဘေးနာကအဖေလှုပ်တဲ့သူကသမီးကိုကူညီရမယ်အစားယောဂကူးမှကြောက်ပြီးအဝေးကိုခုံးရှောင်သွားတာကြည့်ကြပါဦးအခြေအနေကထိမ့်မနိုင်သိမ့်မရပါပဲအမွေးတွေကအင်ဂျီကိုဖောက်ထွက်လာသလိုမျက်နာကလည်းရုပ်ပြက်ဆင်းပြက်နဲ့ဒေါဝရိုင်းကြီးအဖြစ်လုံးဝပြောင်းလဲသွားခဲ့ပါပြီမိဘတွေခင်ဗျာဘာလို့ရမဲမသိကြောင်ကြည့်နေတော့မှာပဲစိတ်လွတ်နေတဲ့သမီးကရဲမူလာပါတော့တယ်အဖေဖြစ်သူကတော့ကိုလွတ်ယုံပြီးရှောင်သိမ်းလိုက်နိုင်ပေမဲ့တကယ့်ကိမ့်မဲ့ဆိုးကအခုမှစတာပါလူသားစိတ်ပြောက်ပြီးဗိုက်စာနေတဲ့ဒေါဝရိုင်းကြီးဟာအိမ်ပရင်းပေါ်ကနေခုံချပြီးအစာရှားထုတ်သွားခဲ့တယ်ကန်ဆိုးချင်တော့လမ်းမှာတားအမိနှစ်ယောက်နဲ့သွားတူပါလေရောအမေလို့သူကသမီးလေးကိုကာကွယ်ဖို့ကြိုးစားပေမဲ့ရက်ဆက်တဲ့တောဝက်ရဲ့လက်ချက်နဲ့နေရာမှာတင်အသက်ပါသွားခဲ့ရတယ်။ထူးဆန်းတာကဒီတောဝက်ဟာကလေးငယ်လေးကိုတော့ဘာမှမလုပ်ဘဲလွတ်ပေးထားခဲ့တာပါပဲ။မနက်မိုးလင်းလူအိမ်ပြန်ရောက်လာချိန်မှာတော့အမေဖြစ်သူကအခန်းထဲဝင်ကြည့်လိုက်တယ်။ကလေးအောင်မှာအစာဝပြီးအိမ်နေတဲ့တောဝက်ကြီးကိုတွေ့လိုက်ရတဲ့အခါမိဘရင်းနဲ့ဘလောက်တောင်ထိတ်လန့်သွားမလဲ။ဒီမိသားစုရဲ့ကံကြမ္မာဘလို့ဆက်ဖြစ်မလဲဆိုတာဆက်ကြည့်လိုက်ရအောင်။